ရောက်ရှိဖို့ပို့ဆောင်တဲ့ဖျားရဲ့နာမတော်ဘုန်းကြီးမင်္ဂလာရှိပါစေတွေ့ရတဲ့ခါမှာဒီမှာမိတ်ဆွေနဲ့အားလုံးနဲ့တွေ့ရတဲ့အတွက်ဝမ်းမြောက်တယ်ဆောက်လျံကျေးဇူးတင်တယ်နော်အာဆင်ကာပူလာတဲ့ခါတိုင်းမှာပြောလိုက်တဲ့ခါတိုင်းမှာအများကြီးဝဲလ်ကမ်ကျေးဇူးတဲ့အတွက်ကြောင့်ဖျားရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းတယ်ဆိုတော့ကျွန်မလည်းဒီဇင်ဘာဘုန်းဆိုတော့ဆန္ဒလော
ောင်းစဉ်လေးနဲ့ကျွန်မအချက်အနည်းငယ်လေးတွေနဲ့အာဒီနေ့ခွန်အားပေးခြင်းနဲ့ကျွန်တော်တို့နှလုံးသားတွေပြင်ဆင်ရအောင်နှုတ်ကပတ်တော်ဟာကျွန်တော်တို့ဘဝကိုပြောင်းလဲစေနိုင်တယ်ကျွန်တော်တို့ရဲ့အတွေးခေါ်တွေပြောင်းလဲစေနိုင်တယ်ကျွန်တော်တို့အပြုတ်မှုတွေအားလုံးကိုထိုနှုတ်ကပတ်တော်ဟာပြောင်းလဲစေနိုင်တယ်ဟာလေလုယာဒီနေ့တော့ရှင်လုကာခရစ်ဝင်ခန်းကြီး3အငယ်3ကနေ6ထဲမှာပါတဲ့အရာတစ်ချက်ချင်းစီကိုကျွန်မဝင်ငါမှာဖြစ်ပါတယ်တစ်ချက်လောက်ကျွန်မစမ်းစာဖတ်ခြင်းနဲ့ပရောဖက်ဟေရှာယ၏ကျမ်းစာ၌လာသည်ကတော၌ဟစ်ကျော်သောသူ၏အတန်မှာထာဝရဘုရားကြွတော်မူရာလမ်းကိုပြင်ကြလော့လမ်းခီးတော်ကိုဖြောင့်စေကြလော့ချိန်ဝမ်းရာရှိသမျှတို့ကိုဖို့ရမည်တောင်ကြီးတောင်ငယ်ရှိသမျှတို့ကိုဖြိုရမည်ကောက်သောလမ်းများကိုဖြောင့်စေရမည်ချမ်းတန်းသောလမ်းများကိုလည်းတုတ်တင်ပြင်ဆင်ရမည်လူပေါင်းတို့သည်ဘုရားသခင်၏ကယ်တင်တော်မူခြင်းအကြောင်းကိုမြင်ရကြလတ်တန်ဆိုတော့ဒီနေ့ဒီနှုတ်ကပတ်တော်ကဘလို့ပြင်ဆင်မလဲเนาะကြွတော်မူရာလမ်းကိုပြင်ကြလောဆိုရဲခေါင်းစဉ်လေးနဲ့ကျမတို့အတူတကွာလေ့လာရအောင်ဆိုတော့ကျမတို့ဆွီဒင်ဇင်မှာရောက်တဲ့အခါမှာအာအတက်ကြွဆုံးမှာစင်ကာပူမှာလဲเนาะသူတို့ခရစ်စမတ်ထရီတွေတအားလောင်လုပ်နိုင်တယ်เนาะအများကြီးကျမတို့ပြင်ဆင်ကြတယ်အာကဘာရရက်မှာလဲပြင်ဆင်ကြတယ်เนาะအဲ့လိုမျိုးတွေကျမတို့ပြင်ဆင်ကြတယ်ဟုတ်ပြီကျမတို့ခရစ်စမတ်မှာမြောက်များစွာသောအရာတွေလှုပ်ဆောင်ကြတယ် activity တွေလည်းအများကြီးရှိမှာပဲเนาะဒီမှာလဲခရစ်စမတ်တွေရှိမယ်ဧဝံဂေလိဝေငှားတဲ့အစီအစဉ်တွေရှိမယ်ကျမတို့ဆူတောင်းတောင်းမှာလဲခရစ်စမတ်နေ့ကျ23ရက်နေ့မှာကျမတို့လဲလူတစ်ထောင်လောက်နဲ့ကယ်တင်ခြင်းဝေငှားတဲ့ရွာသားတွေပေါ့နော်ဆူတောင်းတောင်းတာရွာတွေကိုဖိတ်တဲ့အစီအစဉ်တွေလဲကျမတို့ခုပြင်ဆင်နေတယ်ဆိုတော့အားလုံးကအမျိုးမျိုးနဲ့ကျမတို့စီစဉ်နေဆွဲထားတယ်25ရက်ကျရင်တော့ကျမမွေးနေ့ဆိုတော့အဲ့နေ့ကတော့နားပြီးတော့တောင်ပေါ်ကအမှုတော်ဆောင်နေခရစ်စမတ်မှာလူတစ်ထောင်ဆိုတော့အရန်ပင်ပန်းတယ်လေအဲ့တို့နဲ့ဒင်နာစားမယ်လက်ဆောင်မဲတွေဖောက်မယ်ဆိုပြီးကျမတို့အစီအစဉ်တွေဆွဲတယ်ဆိုတော့ဒီနေ့ခရစ်စမတ်ဆိုတာကအတိတ်ကမွေးနေ့ရှင်ကိုဂုံပြုတ်တဲ့နေ့နော်သခင်ယေရှုရဲ့လူစားတိခံပြီးမွေးဖွားတဲ့နေ့တကယ်ပဲမင်္ဂလာရှိတဲ့နေ့ဖြစ်တယ်ဆိုတော့ဘယ်လိုပြင်ဆင်မလဲကျမအသက်တာနဲ့ကျမအနေငယ်တက်တည်ခံမယ်ဆိုရင်ကျမကလေအားလုံးကိုကျမငငယ်လေးကလေးကမွေးနေ့မှာနှုတ်မဆက်အရန်စိတ်ဆိုးတတ်တာဘာလို့ကျမခရစ်စမတ်နေ့မွေးတော့ခရစ်စမတ်နေ့ဆိုရင်ဘလောက်ပဲပြောပြောအဲ့ဒီနေ့မှာထမင်းချက်မဲ့လူနဲ့တချင်းဆုံမဲ့လူနဲ့အကတိုက်မဲ့လူနဲ့အများရန်ကိုနှုတ်ဆက်ဖို့မေ့မေ့ွားတယ်ကြိုပြောထားတယ်နော်ငါ့ကိုမလဖြန်ကမွေးနေ့နော်သိတယ်ခရစ်စမတ်နေ့သိတယ်အေးငါ့ကို happy birthday မပြောလို့ရတော့ဘလို့ပဲပြောပြောအချိန်တိုင်းမေ့သွားတယ်မိဖို့ကြောင့်ဝင်တဲ့လူကလည်းအလုတ်တရားရမ်းရှုပ်ကြတာဟိုအဲ့ဒီနေ့မှာအင်ဂျီဝေ့ရတာနဲ့သဘင်ဖြောင်းရတာနဲ့အသီးသီးကမေ့ကြတယ်ဆိုတော့ကျမငငယ်ကလေးကလေးကမွေးနေ့ရောက်တိုင်းကပျော်တဝက်မပျော်တဝက်မပြောတဝက်ကပါလေငါ့ကိုဘယ်သူ happy birthday ပြောမလဲဆိုတာစောင့်ရတာအရန်ပင်ပန်းတာကျမအမေဆိုလဲဘလောက်ပဲပြောတာပြောတာမနဲ့ရောက်မေ့သွားရောသူချင်းဆိုဖို့ပို့ရေးကြည့်ရတယ်ငါသချင်းချီးမွမ်းရမယ်နော်ဆိုတော့တခါလေစဉ်းစားတယ်မွေးနေ့ရှင်တော်မှမတိတဲ့မွေးနေ့ပွဲကအတိတ်ပဲမရှိဘူးကျမတို့အခမ်းအနားတွေလှုပ်တယ်ပြင်ဆင်တယ်ဟာအများကြီးအကောင်းစားတွေချက်တယ်လှုပ်တယ်ဒါပေမဲ့မွေးနေ့ရှင်ပျောက်နေတယ်ဆိုတော့ကျမတို့တရက်ထဲတစ်ထပ်ထဲဖြစ်တော့တော်တော်လေးအဲ့ဒီခံစားချက်ကိုစိတ်ထဲမှာခံစားမိတယ်အာမွေးနေ့ပွဲတော့လှုပ်ပြီးတော့ကျမလည်းခတခါလေးကြညနေဘက်အစီအစဉ်လေးတွေမွေးနေ့ပွဲလှုပ်တယ်အလှုပ်ပေမဲ့လည်းအားလုံးကခရစ်စမတ်ဆိုတော့လှုပ်များကြတော့သတိမရတတ်ဘူးညသောအဖြစ်သတိမရတတ်ဘူးဆိုတော့ဒီနေ့ကျမတို့ဘုန်းကြီးတဲ့ဖခင်ကျမတို့အတွက်မွေးဖွားတဲ့သခင်ကို sweet December ဒီလမှာဘလို့နှလုံးသားနဲ့ပြင်ဆင်မလဲဘလို့ကြိုးစုံမလဲ hallelujah ဒီနေ့နှုတ်ကပတ်တော်ကမိတ်ဆွေရဲ့ခန္ဓာစိတ်ဝိညာဉ်ထဲထိဖခင်ရဲ့စကားပြောတဲ့ကြားရပါစေ။နံပါတ်1လမ်းခီးတော်ကိုဖြောင်းစေပါ။ခရစ်စမတ်ဆိုတာခရစ်တော်ရဲ့မွေးနေ့ပွဲဖြစ်တဲ့အတွက်ကြောင့်မွေးနေ့ရှင်ကအရေးကြီးဆုံးပဲ။ကျမတို့မွေးနေ့ပွဲတစ်ခုခုသွားတဲ့အခါမှာမွေးနေ့ရှင်ကိုတော့မနှုတ်ဆက်ပဲနဲ့စားပြီးတော့ပြန်လာတယ်ဆိုတာနည်းနည်းလေးတမျိုးကြီးပဲနော်။တမျိုးကြီးပဲ။ကျမတို့ခဏခဏကြုံမှုတယ်။ဟာမွေးနေ့ပွဲမှာသွားစားတယ်။ဒါပေမဲ့မွေးနေ့ရှင်တော့ Happy Birthday တခွန်းအောင်မပြောဘဲနဲ့အဝစားပြီးတော့ပြန်လာတယ်ဆိုရင်တမျိုးကြီးပဲ။အဲ့လိုမျိုးပဲဒီနေ့ကျမတို့အသက်တာထဲမှာ
ခရစ်စမတ်ဟာခရစ်တော်ရဲ့မွေးနေ့ကိုကြိုဆိုရတဲ့အထိတ်မှတ်နေနဲ့လှုပ်ဆောင်တဲ့အတွက်ကြောင့်မွေးနေ့ရှင်ကအရေးကြီးဆုံးပဲမွေးနေ့ရှင်မပါတဲ့မွေးနေ့ဟာအထိတ်ပဲမရှိဘူးဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့တတ်တာတွေမှာဘယ်လိုပြင်မလဲကျမ်းစာမှာအတိအကျတစ်ချက်ချင်းစီပြောထားပါတယ်ဘာလို့ပြောထားလဲဆိုတော့ဂျိုင်ဝမ်းရာရှိသမျှကိုဖို့ပါတဲ့ဂျိုင်ဝမ်းရာရှိသမျှကိုဖို့ပါနံပါတ်၁ချက်ရှိတဲ့နာထက်ချိုက်နေတဲ့အရာတွေကိုဖို့ခိုင်းတယ်ဆိုတော့ကျွန်မတို့စဉ်းစားတဲ့အခါမှာဘာလို့သွားနားလည်လဲဆိုတော့လမ်းခရီးတွေကလေဂျိုင်းခွက်တွေရှိတဲ့အခါမှာသွားတဲ့အချိန်ထက်ပိုကြာတတ်တယ်ဆိုတော့ဒီမှာလေကျွန်တော်တို့ဆူတောင်းတောင်ရဲ့အိမ်နီးချင်းတွေဆိုတော့နော်အိမ်နီးချင်းတွေအများကြီးရှိတဲ့နေရာဆိုတော့ဆိုတော့ကျွန်တော်တို့လေဆူတောင်းတောင်စတဲ့အချိန်တော့ကအဲ့ဒီရွာကနေဆူတောင်းတောင်ရောက်ဖို့45မိနစ်ကျွဲလဲစီရတယ်လမ်းမရှိလို့ကျွန်မနဲ့မတန်းနဲ့ဆိုကျွဲလဲတာစီရတာအော်လိုက်ရတာမှနော်ဟောဆိုကျွဲခဏခဏချော်လဲတာလေအရန်ချော်လွန်းတယ်လူတော်သွားလို့မရဘူးကျွဲရသူ့ခွာတွေနဲ့သွားတာတော့မှကျွဲရခဏခဏချော်လဲတော့တစ်ခါချော်လဲရင်ကျွန်တော်တစ်ခါអော်ရတယ်လဲမြောက်မောက်မလားနှစ်ယောက်ဆုံးတော့လဲပိမ့်ပိမ့်လေးတွေဆိုတော့အဲ့အချိန်မှာကျွန်မကလည်းဘိုက်ကိုဝင်နဲ့တော့လမ်းမရှိတဲ့အခါမှာလမ်းရမ်းခက်ခဲတဲ့အခါမှာအဲ့ကျွဲကနေတောင်ပေါ်ဆိုအမှန်မနီးနီးလေးတမိုင်ခွဲလောက်လေးကိုသွားဖို့45မိနစ်သွားရတချို့ဂျိုက်နေဆိုရင်လေကျွဲတောင်မှဒူးညို့ပြီးတော့ဆွဲတက်ရတော့ရောက်တဲ့တလောက်ရောက်တဲ့အနေထားကိုမရောက်နိုင်ဘာလို့လဲလမ်းကခြိုက်ခွက်တွေနဲ့ပြည့်နေတဲ့အခါအဲ့နဲ့ကျွန်တော်တို့တဖြည်းဖြည်းနဲ့အဲ့ဒီဆူတောင်းတောင်ရဲ့လမ်းကိုကျွန်တော်တို့စူးစမ်းပြီးတော့နည်းနည်းပါးပါးပေါ့နော်ကားသွားလို့ရအောင်လှုပ်လိုက်ကြတယ်လှုပ်တဲ့အခါမှာ15မိနစ်နဲ့ရောက်တယ်အိုးခါတိုင်း45မိနစ်တိတိမိုးရေထဲမှာမိုးကတွေဝစ်ထီးတွေစောင်းပြီးတော့ကျွဲလဲစီးခဲ့ရတာအခုကြတော့လည်းမဟုတ်တလို့ပဲ15မိနစ်နောက်ပြီးတော့ကျွန်တော်တို့ဆူတောင်းတောင်ရှိတဲ့အင်းပုတ်ရွာကိုမြို့ထဲကနေလာဖို့ရန်အတွက်အရင်တော့ကလေကြောက်ကြမ်းလမ်းပဲချိုင်းနေကြည့်ပဲတလန်းလုံးလေခဏခဏခဏနေကားဝင်သွားလိုက်ဘေးနာဆိုင်ကဖြတ်သွားပြီဖြူဖွေးနာပုံနေကြည့်ပဲအဲ့လိုမျိုးချိုင်းနေနဲ့ချိုင်းခွက်တွေနဲ့ပြည့်တဲ့အခါမှာကျမတို့မြို့ထဲကနေဆူတောင်းတောင်လာဖို့နှစ်နာရီကြာတယ်လုံးဝလေအဲ့လိုကြမ်းကြမ်းတမ်းတမ်းနဲ့လာရတယ်ဒါပေမဲ့ဒီနောက်ပိုင်းမှာမြို့ထဲကနေဆူတောင်းတောင်ရှိတဲ့ရွာလေအထိကိုကတ္တရာလန်းခင်းလိုက်တော့တောင်ပေါ်အထိအရောက်ကိုနိုင်ခွက်ပဲကြာတယ်ဟာအရင်တော့ဆိုနှစ်နာရီလောက်နော်အသွားပြန်၄နာရီစဉ်းစားကြည့်လေအရန်ဤတာအဲ့ရပြန်လာပြီဆိုလူကဘာမှမလုပ်နိုင်တော့အဲ့ပဲအဲ့တော့တောင်ပေါ်သွားပြီဆိုပင်မန်းတယ်အသွားပြန်၄နာရီလောက်ကြာတဲ့ခကြီးကလမ်းလဲခင်းလိုက်ကောနိုင်ခွက်နဲ့ရောက်တယ်မြို့ထဲကနေကားစီသွားရင်ဆူတောင်းတောင်ထိတ်အရောက်နိုင်ခွက်ဒါတော့မှကျမတို့ရွာကနေဆူတောင်းတောင်ထိကိုပြန်ချောခင်းအောင်ပါအဲ့လိုခင်းလိုက်ရင်မိနစ်20နဲ့ရောက်ပါဆိုတော့ဒီနေ့အဲ့ဒါကိုကြည့်တဲ့အခါမှာကျမဘာကိုနားလေတယ်လဲဆိုရင်ချိုင်းခွက်တွေရှိရင်လေခยีမရောက်ဘူးဘာလို့လမ်းမကောင်းတော့လမ်းကချိုင်းနေရှိတဲ့ခါမှာသွားချင်တဲ့ခยีကိုမရောက်နိုင်ဖြစ်ဖြစ်လေးသွားရတယ်ကျမပြီးခဲ့တဲ့လကဖားခက်မှာတရားသွားဟောတယ်ဝင်နှုတ်ကပတ်တော်သွားဝင်ငှားတဲ့ခါမှာလမ်းအရန်ဆိုးတယ်ကားတစ်စီးတစ်စီးကိုလေဟိုဒီလိုကြီးဝင်သွားလားဟောလမ်းနေအရန်ဆိုးလွန်းတဲ့အခါမှာအချိန်ကြာကြီးသွားတယ်လမ်းကောင်းရင်အမှန်မှန်တစ်နာရီနှစ်နာရီသုံးနာရီလောက်သွားမဲ့ခยีကတနေကုန်နေပါဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းဂိတ်တရားလည်းအများကြီးပဲဖြတ်ရတယ်ဆိုတော့ဒီຢာကကျမတို့ကိုစမ်းစာထဲမှာဘာလို့ပြောနေလဲဆိုရင်ကျမတို့အသက်တာထဲမှာလေတချို့တွေအရန်ကြိုးစားတယ်တကယ်လည်းလှုပ်လှုပ်တယ်နော်ကြိုးလဲကြိုးစားတယ်ဒါပေမဲ့ရောက်တင်တဲ့လောက်မရောက်ဘူးငါကြိုးစားတယ်ငါသူများထက်ပိုလှုပ်လှုပ်တယ်ငါသူများထက်အားထုတ်တယ်ဒါပေမဲ့ရောက်တင်တဲ့လောက်မရောက်ဘူးဘာလို့လဲချိုင်ဝမ်းနေရှိဘူးဒီသခင်ယေရှုခရစ်တော်ရဲ့ကြွလာခြင်းကိုကျမတို့ချိုင်ဝမ်းရာရှိသမျှကိုဖို့ပါလို့ပြောတဲ့အခါမှာဖះကလာဖို့ပေးတာမဟုတ်ကျမတို့ကိုယ်တိုင်ကိုယ့်ရဲ့ဂျိုင်ဝမ်းဟာဘာလဲဆိုတာရှာရတယ်ဟာလေလုယာဆိုတော့ဒီနေ့ဘယ်အရာတွေကကျမတို့ကိုပင်ပန်းစေသလဲဘယ်အရာတွေကခྱི་မရောက်စေဘူးလဲအမှန်မှန်နိုင်ခွက်လောက်သွားမဲ့ခྱི་ကိုနှစ်နိုင်လောက်သွားနေရတယ်ဆိုတော့ကျမတို့သွားတယ်လမ်းမားနေလို့ဂျိုင်နေနဲ့ပြည့်နေတဲ့အခါမှာရောက်တင်တဲ့လောက်ကိုမရောက်ဘူးအဲ့တော့ကျမတို့ကနံပါတ်၁ချက်ဘာကိုလိုအပ်လဲဆိုကိုယ့်ရဲ့ဂျိုင်ဝမ်းကိုကိုရှာတွေ့ဖို့လိုအပ်တယ်။ဟာလေလုယာ။ကျမကဆုတောင်းတောင်မှာအစေခံတဲ့အခါမှာဆုတောင်းချက်အများကြီးကိုကောင်ဆယ်လင်းလုပ်ပေးရပါတယ်။ဒီတစ်ခေါက်စင်ကာပူခီးစင်ကတော့ကျမတို့ပို့တယ်။ဘာလို့လဲဆိုတော့ကျမစာရေးဖို့ကျမတို့တောင်မှာလည်းအများကြီးဧည့်သည်တွေရှိတဲ့အခါမှာကျမစာအုပ်ရေးနေပါတယ်။ဆုတောင်းတောင်ဖြစ်ပေါ်လာတဲ့အကြောင်းကျမရဲ့အမှုတော်ဆောင်တက်25လာမယ့်နှစ်မှာပြည့်မှာဖြစ်တဲ့အတွက်အဲ့ဒီစာအုပ်လေးရင်းရင်းနဲ့ကျမဒီမှာအေးဆေးပေါ့နော်
အာဖျားမျက်မှောက်တော်ထဲမှာကိုကိုကိုပြန်ကုသခံယူရတယ်အနားယူရကျမလည်း retire ဟိုမနားရင်မလွယ်ဘူးအရန် run ရတယ်တအားပြေးရတာမဟုတ်လို့ဆိုတော့ကျမတို့ဘယ်နေရာတွေမှာခြိုက်နေလဲရှာတွေးဖို့လိုတယ်ရှာမတွေးရင်လေကျမတို့တတ်တာဒီတိုင်းပဲဥပမာလူတစ်ယောက်ကကျမတို့ကိုလိန်သွားတယ်အဲ့ဒီခြိုက်ဝန်းကိုကျမတို့အယုံလွယ်တဲ့ခြိုက်ဝန်းကိုမတွေးတဲ့အခါမှာဘယ်နှစ်ယောက်လိန်လိန်ခံနေရတော့မလဲလွန်ခဲ့တဲ့တစ်နှစ်ကလည်းလိန်သွားတယ်နှစ်နှစ်လည်းလိန်သွားတယ်သုံးနှစ်လည်းလိန်သွားတယ်ရောက်တင်းတလောက်မရောက်အဲ့ဒါခြိုက်နေတဲ့ခြိုင်ဝမ်းရှိတဲ့နာထက်ခြိုက်နေတဲ့ခြိုင်ဝမ်းကျမဒီနှုတ်ကပတ်တော်ကိုပြင်ဆင်ရင်းနဲ့ကျမအသက်တာကိုကျမဆင်ကျင်တဲ့အခါမှာကျမရဲ့အားနဲ့ချက်တွေထဲမှာအယံယုံလွယ်တဲ့ပြဿနာရှိတယ်လူတယောက်ကိုကျမလေတွေ့တာနဲ့တအားနှလုံးသားကျမလိုပဲလူတိုင်းကိုခံစားတယ်ကျမလိုပဲလူတိုင်းဟာကျမရဲ့ဟိုမှာဆီမမနန်းဆိုခဏခဏပြောလို့ကျမယံယုံတာဟုတ်တယ်ကျမလေလူတိုင်းကိုကျမလိုပဲထင်တယ်ပေါင်းတဲ့ခါမှလည်းမဟန်ဆောင်ဘူး။ဟိုအထာတွေလည်းမကင်ဘူး။ဒီလိုစိတ်ထဲမှာရှိတဲ့အတိုင်းပဲအရန်အာကိုတက်တယ်။အာကျမတို့ဒါမှမဟုတ်တချို့အရာတွေမှာစဉ်းစားတဲ့ခါမှတော့တစ်ဖက်ကနေပညာမဲတဲ့အပိုင်းတော့ရှိသွားတယ်။သူတို့ခြိုက်နေတဲ့ခြိုက်ဝန်းဆိုတာလေကိုကိုရင်ရှာတွေ့မှရတာ။ဘယ်သူကမှလာပြောလို့မရဘူး။ဆိုတော့အဲ့တော့ကျမတို့အသက်တာထဲမှာတော့ဘယ်အရာတွေကထပ်တူကြုံနိုင်နာကျင်စေသလဲ။အဲ့ဒီခြိုင်ဝန်းတွေကိုကျမတို့ရှာရမယ်။နောက်ပြီးတော့ဘေးရာတွေကမကြီးထွားစေဘူးလဲ။ဘေးရာတွေကကျမတို့ကိုမကြီးထွားစေဘူးလဲ။ကျမဒီနိုင်ငံရောက်တဲ့အခါမှာအာမျိုးသမီးမိတ်ဆွေအများကြီးနဲ့ကျမဟိုမှာဆွတ်တောင်းတောင်းမှာကလေးကဖုန်းနဲ့ခေါ်ပြီးကျမဆွတ်တောင်းပေးခဲ့တယ်။အစေခံတယ်။တချို့တွေကသူတို့မထမ်းသင့်တဲ့ဝင်ကိုထမ်းပြီးတော့မတတ်တော့ဘူးဘဝ။ဘဝတစ်ခုလုံးစူးစမ်းသမျှအရာတွေအားလုံးကအဝေးကသူတွေကိုပဲ support လုပ်ဖို့ပဲအသက်ရှင်ရသလိုဖြစ်လာတဲ့ခါမှာကြာလာတော့အရန်ကိုကိုကိုစက်ရုပ်ကြီးနဲ့တူလာတယ်အချိန်တန်ပတ်စံရှာပို့ရှာပို့ထောင်းလာတယ်ဘဝမပျော်တော့အသက်ရှင်ရအထိတ်ပဲမရှိတော့ဒီနေ့ကျမတို့လေမထမ်းတဲ့နဲ့ဝင်ကိုသွားထမ်းမိရင်လေထမ်းရမယ့်အရာတွေအားမရှိတော့ဘုရားသခင်ထမ်းခိုင်းတဲ့အရာတွေကြောက်နေပြီအားပင်မန်းနဲ့ကိုရောမလုပ်ချင်ကိုရောပင်မန်းနဲ့မလုပ်ချင်တော့ဘာလို့လဲမထမ်းတဲ့အရာတွေထဲမှာကျမတို့ပိတ်မိလွန်းတဲ့အခါမှာအဲ့ဒီပြဿနာတက်တက်တယ်။ဒါကျမကိုရှာတွေ့ထဲကနေရောစွတောင်းခံချက်တွေထဲကနေကျမဝင်ငှတာဖြစ်တယ်။ကျမတက်တာလေးမှာလေအဲ့တိုင်းပဲသူများတွေရဲ့ဝင်ကိုလေမဆိုင်မဲ့ဝင်ထမ်းတာ။ပိတ်မိပြီးတော့ခဏနေဆရာမခလေးမွေးတော့မယ်မြ мян လာ။သူတို့မွေးတာကျမဆရာဝင်လည်းမဟုတ်ဘူး။သူတို့ခလေးမွေးဖို့ကကျမပတ်စံသွားပေးရတယ်လေ။ဟာဆမိုင်းစားစရာမရှိတော့ဘူးတနေ့တနေ့ဖုန်းတန်နေနဲ့ကြာလာတော့လေအရန်ဒေါင်းလာတယ်ကြာလာတော့လေထွက်ပြေးချင်စိတ်ပေါက်လာတယ်ကဘာရဲ့တနေရမှာငါပြေးရင်ကောင်းမယ်ပေါ့နော်ဖုန်းကန်ရမှာလေလန့်လာပထမတော့ဒါကူညီတာနော်ကူညီတဲ့အသက်တာပါဒါပေမဲ့လှုပ်ရင်းလှုပ်ရင်းလှုပ်ရင်းနဲ့အဲ့ဒီအလုပ်တွေတဲမှာလေကုဘဝတက်လန်းတော့မရှိတော့အောင်ဝိညာဉ်ရအားမရှိတော့အောင်ပိတ်မိလာဆိုတော့ဒီနေ့ Christmas Sweet December မှာကျမလည်းကိုယ့်တက်တာကိုဆင်ကျင်အောင်မယ်မနေ့ကလည်းကျမတို့ဆုတောင်းတယ်ပြင်ဆင်တဲ့ခါမှာကျမတို့ခြိုက်နေတဲ့ခြိုင်ဝမ်းရောက်တင်တလောက်မရောက်ဘူးငါ၄၅နှစ်ခရစ်တော်ကိုယုံကြည်လာတာကြာပြီငါ၁၀နှစ်ရှိပြီရောက်တင်တလောက်မရောက်ဘူးခြိုင်ဝမ်းနေရှိနေလို့ခြိုင်ဝမ်းနေရှိတဲ့ခါမှာလေကျမတို့နည်းနည်းဆိုရင်အဲ့ဒီခြိုင်ဝမ်းတွေပဲပြန်ပြန်ခလုတ်တိုက်တာတခါလာလဲအဲ့ခြိုင်ဝမ်းတွေပဲခလုတ်တိုက်တယ်ဒီနေ့ရှာတွေ့ပြီးတော့အဲ့ဒီအရာတွေကိုဖို့နိုင်မှုဖျားရှင်ကောင်းကြီးပေးပါစေတချို့အရာတွေကလေကျမတို့မပါလဲပြီးတယ်တဲ့လားကျမလည်းအဲ့ဒါနောက်ပိုင်းမှနားလေဥပမာအဲ့လိုအရေးကြောင့်ဆရာမရေခလေးမွေးဖို့မရှိတော့ဘူးအာအမရေဆူတောင်းပါလို့ပဲပြောလိုက်တော့လေအချိန်တန်ထွက်သွားတာပဲအချိန်တန်မွေးသွားတာပဲအချိန်တန်ဆေးရုံမှာတွန့်သူခလေးချီပြီးဆင်းလာတာပဲတခါလေလေအော်လူတိုင်းကဘိုက်နာတတ်တယ်ကျမတို့လေတခါတလေပိုင်းချမဲ့အရာတွေကလေစေတနာကောင်းတဲ့အရာကအရန်ကောင်းမိမယ်အဲ့ဒီအရာကကိုယ့်ဝိညာဉ်ရာကြာဆင်းဖို့လောက်ထိမဖြစ်သင့်ဘူးအဲ့ဒါကျမတို့အတွက်ခြိုက်ဝမ်းဖြစ်တယ်ကျမဆူတောင်းတဲ့အခါမှာကျမတို့လည်းကုညီမဆချင်းဟာမလောက်တာမဟုတ်တော့လုံနေတာပဲဒါပေမဲ့အကန့်အသတ်လေးတွေထားပြီးဘာလို့လဲကျမဆုမတောင်းတော့အောင်တော့အဲ့ဒီဝင်ထုတ်ကကျမကိုနှိပ်ဆက်ဖို့မဖြစ်နိုင်တော့ဘူးတရားဟောခြင်းစိတ်မရှိလောက်အောင်တော့နှုတ်ကပတ်တော်ဝင်ငှခြင်းစိတ်မရှိအောင်နှုတ်ကပတ်တော်ဖတ်လို့မရလောက်အောင်တော့အဲ့ဒီဖြစ်စည်းမှုကကျမကိုနှိပ်ဆက်နေပြီဆိုရင်တော့အဲ့ဒီဒုက္ခပြဒနာကျမရဲ့ဖျားဖြစ်သွားတယ်ဆိုတော့ကျမတို့ဖြတ်တောက်တဲ့အရာကကိုကိုယ်တိုင်ဖြတ်တောက်ရတယ်ဟာလေလုယာခြိုင်ဝမ်းဆိုတာကကိုကိုယ်တိုင်ဖို့ရမှာအာမင်တခုရမ်းခွန်ရတယ်ကျမတို့လေဒီနောက်ပိုင်းသာသနာမှာတို့လူသမျှကိုကျမတို့မပေးဘူးဆွတောင်း
မရမချင်းတောင်းမရသင့်တက်ကပြန်တောင်းထတ်တောင်းဆုတောင်းဖို့ပဲပြောတဲ့အခါမှာတသိခံချက်လေးထွက်လာတယ်အာကျွန်မဆုတောင်းလိုက်တာအိုးဟုတ်သားပဲနော်တခါလေးလေဖះနေရမှာကျွန်တော်တို့အရန်တာဝန်ယူပေးချင်ကြတယ်သူတို့ဖះနဲ့အဆင်ပြေပါစေဆိုကျွန်မလည်းဒီနောက်ပိုင်းမှာအဲ့ဒီအရာလေးတွေသူတို့ဆုတောင်းဖို့တင်လာတဲ့အခါမှာသူတို့တောင်းတက်လာတယ်တောင်းတက်လာတဲ့အခါဖះရဲ့အမှုပြုတဲ့အရာလေးတွေတသိခံလာတယ်အခုဆိုလက်ကုန်ရင်ဆံမတောင်းတော့ဘူးသူတို့ဆုတောင်းကြတယ်ကျွန်တော်တို့တော့ပေးပါတယ်ပုံမှန်ဒါပေမဲ့တို့ပုံမှန်ဆုတောင်းလာတဲ့အသက်တာကအဲ့ဒီအနေအားနေဖြစ်လာတယ်ဆိုတော့ဒီနေ့မိတ်ဆွေတက်တာထဲမှာဂျိုင်ဝမ်းတွေကိုဖို့နိုင်ဖို့ဖះကောင်းချီးပေးပါစေအဲ့ဒီဂျိုင်ဝမ်းတွေကိုရှာမတွေ့ဘူးဆိုရင်ဖះပြင်ဆင်ပေးတဲ့ပန်းနိုင်ကိုကျွန်တော်တို့အချိန်မီမရောက်နိုင်ဘူးသူများတွေ9နှစ်လောက်နဲ့အဲ့ဒီပန်းနိုင်ရောက်နေပြီကိုကတော့ရွာလည်နေတော့မယ်ကိုကတော့လည်နေတော့မယ်ဒီတိုင်းပဲတစ်ခါလာလဲဒီပြဿနာပဲသူများလိန်သွားတဲ့ပြဿနာနောက်တစ်ခါလာလဲဒီပြဿနာပဲအမြဲတမ်းထက်ကတလဲလဲဝိညာဉ်ရေးရမှာလဲအားမရှိတော့တဲ့အနေအထားမျိုးပိတ်မိလာစေတယ်အဲ့ဒီဂျိုင်ဝမ်းတွေကိုကျမတို့ခရစ်တော်ကိုကြိုဆိုရင်းနဲ့ဖြည့်ရအောင်ဟာလေလုယာနောက်တစ်ချက်တောင်ကြီးတောင်ငယ်ရှိသမျှကိုဖြိုပါတဲ့မာမာနအကြီးငယ်ထောင်လွားတဲ့မာနနော်ထောင်လွားတဲ့မာမာနဖျားလန်းတော်တိုင်းအသက်ရှင်ဖို့ဝေးစေတယ်မာမာနစိတ်ကလေဖျားသုံးလို့မရဘူးမာနကြီးတဲ့သူကိုဖျားသုံးလို့မရဘူးအဲ့ဒီမာမာနစိတ်တဘောကလေဖျားထားတဲ့လမ်းကြောင်းတည်းကနေအပြင်ကိုရောက်စေတယ်ဆိုတော့မာနလို့ပြောတဲ့ခါတိုင်းမှာအာငါပတ်ဆက်ရှာနိုင်တယ်ငါအလုပ်ရှိတယ်ငါမှာဝင်ငွေရှိတယ်ဆိုတော့လူတွေပဲရှိတာမဟုတ်ဘူးဘာမှမရှိတဲ့လူတန်းစားတွေလည်းလေမာနရမ်းကြီးတယ်ကျွန်မတအားအံ့ဩတာအဲ့ဒါကျမထင်တာကလေဟိုပတ်ဆက်ရှိတယ်အိမ်နေကားတွေရှိတဲ့သူတွေပဲကြီးကြီးကျယ်ကျယ်လို့ထင်တာမဟုတ်ဘူးနော်တကယ်အခြေခံလူတန်းစားတွေသူတို့မာနကြီးရင်လေလက်ပါမြောက်တယ်ကျမတို့သာသနာကဆရာတို့ဆိုလဲတခါလေနော်ကျမတို့သာသနာကိုပါဝင်တယ်ကျမတို့သာသနာကဒီဆွတ်တောင်းတောင်တစ်ခုပဲမဟုတ်ဘူးကျမတို့ကမစ်ရှင်တွေရှိတယ်မစ်ရှင်၃နေရာရှိတယ်တောင်ရန်စားတောက်တဲ့လူတွေကိုပြုစုတာအိမ်ခြေ60လောက်ရှိတယ်ကျမစဉ်းစားတာတော့အော်သူတို့ဟာအခြေခံလူတန်းစားပေါ့နော်အောက်ခြေလူတန်းစားဖြစ်တဲ့အခါမှာငါတို့ကမာနဆိုတာပတ်စံကြီးတဲ့လူလောက်ပဲပတ်စံနေအများကြီးရှိတဲ့လူလောက်ပဲကိုဝင်ငွေပေါ်မှာအထင်ကြီးတယ်လို့ထင်တာမဟုတ်ဘူးသူတို့မာနမှာကြောက်စရာကောင်းတာသူတို့မာနဗာမာနမရှိမာနကျွန်တော်တို့သာသနာစကန်နေစလုပ်တော့လေတနင်္ဂနွေဒီလိုအစီအစဉ်တွေမှာကျွန်တော်တို့ခေါ်တာဗာကျွေးမှာလဲထမင်းကျွေးမယ်ဘလောက်ပေးမှာလဲအဲ့ဒါတော့မပေးဘူးအဲ့ဆိုတွက်ချေမကြိုက်ဘူးလေငါတို့ကတရက်ကိုလှုပ်စားတရက်ထိုင်တောင်းရင်3,000ရတယ်တဲ့သူတို့လှစားကျွန်တော်တို့ထက်များတယ်ချောတို့မှုတော်ဆောင်တဲ့များတယ်တခါထိုင်တောင်းရင်3,000ရတယ်တဲ့ဟောပထမပိုင်းမှာတော့တို့ချင်းကတာတော်တော်မလွယ်ဘူးတို့ပါလာဖို့ဘုရားကျောင်းနေမှာခေါ်ရတာမလွယ်ဘူးနောက်ပြီးတော့ကျမတို့စံနေဝေတဲ့အခါမှာတချို့မရဘူးအင်ချေတွေကလေတရက်နဲ့တစ်လနဲ့တစ်လမတူဘူးလာတောင်းအဲ့လိုပေးတဲ့နေ့ဆိုလာတောင်းတဲ့လူကများတော့ကျမတို့ကလည်းနောက်ပိုင်းမနိုင်တော့စရင်စရားနဲ့ပဲလှုပ်တာတအိမ်ပေးတဲ့တချို့ကဟာနင်တို့ကြွေးလို့စားနေတာမဟုတ်ဘူးငါတို့မရှိဘူးဆိုပြီးတော့လာနိုင်မကျင့်နဲ့ငါတို့မှမာနရှိရဲกว่าဆိုဩအေးအဲ့ဒါဆိုမပေးဘူးလားဆိုတော့လေမပေးရင်စိတ်ကောက်လာမပေးရင်လည်းစိတ်ကောက်တယ်ပေးတော့လေငါတို့ကနေလို့ကြွေးมาစားရတာမဟုတ်ဘူးဆိုတော့ကျမတို့လေအဲ့လိုဆံဝေတဲ့နေ့တိုင်းမှာတချို့ကျမတို့စီအမှုတော်ဆောင်တယောက်ဆိုထိုင်တောင်းငိုတယ်စိတ်ညစ်လုံးလုံးမရတဲ့လူကပြက်တနာရှာဖုန်းနေဆက်ခဏနေစေးကြတာအဲ့လိုမျိုးတွေကျမတို့အများကြီးကြော်ပြတ်ရတယ်ပြောချင်တာလေမာနဆိုတာပတ်စံရှိတယ်အလောက်ကန်ရှိတဲ့လူပဲမဟုတ်ဘူးလူတိုင်းမှာရှိတယ်လူတိုင်းမှာမရှိမာနလည်းရှိတယ်ရှိမာနလည်းရှိတယ်မရှိဘဲနဲ့မာနဆုတ်ကြည့်တာတော့ဘာမှလုပ်လို့မရတော့ဘူးကုညီလို့လည်းမရဘူးကုညီရင်လည်းသူ့မာနကိုသွားထိမယ်မကုညီရင်လည်းစိတ်ကောက်ဦးမယ်အဲ့ဒီကြားထဲမှာတော်တော်လေးကောင်းကင်ရတယ်ဆိုတော့ဒီနေ့အဲ့ဒီမာနအကြီးငယ်နော်ဆိုတော့အဲ့ဒီမာနရှိတဲ့အတ္တဟာဖះစိတ်တော်နဲ့မတွေ့နိုင်ကာယနာကိုကြည့်လိုက်ကာယနာကလေသူ့အတ္တမှာသူ့ညီနဲ့အဆင်မပြေတာမဟုတ်ဘူးဖះနဲ့အဆင်မပြေတာမာနအရန်ကြီးတာဖျားသခင်ကပြောတယ်လေနင်ငါပူဇော်ပါမင်းပူဇော်တဲ့ရစ်ကိုငါလက်ခံဖို့အဲ့မှာတိုးရှိတယ်အဲ့ဒီတိုးကိုတတ်ပြီးတော့ပူဇော်လိုက်ဖျားကငါနားညောင်းမယ်လို့ချော့တာတောင်မှလေမရဘူးငါပူဇော်တော့လက်မခံဖျားသခင်ကငါပူဇော်တော့လက်မခံဖျားကပြန်ပြောတယ်အဲ့ဒီတိုးကိုပူဇော်လိုက်အသီးနှံနဲ့ပူဇော်ရင်လက်မခံပြောပြီးမဲ့လေ no မရဘူးအဲ့ဒါမာနဆိုတော့အဲ့ဒီမာနကြီးချင်းဟာဖះပြောတဲ့စကားကိုတော့မှ तू လက်မခံနိုင်တော့ဘူးသူ့ကိုလက်မခံဘူးငါကိုယ်ခွေတာကိုလက်မခံဘူးဆိုပြီးစိတ်ဆိုးဒေါသထွက်တယ်ဆိုတော့ဒီနေ့ကျမတို့နားလေရမယ့်အရာကဖះကလေကျမတို့ကိုသူ့လိုချင်တဲ့ပုံစံအရင်သွင်းပြီးမှသုံးတယ်ဟာလေလုယာဒါပေမဲ့ကျမတို့ကကြတော့
ကျွန်တော်တို့ဆုတောင်းတာအရင်နားညောင်းမှဖျားခိုင်းတာလှုပ်ချင်တယ်အကိုရောကျွန်တော်ဒါအရင်ပေးအလုပ်အရင်ပေးဒီရတဲ့အရင်ပေးပြီးရင်ကိုရောအတွက်ကျွန်တော်ကျွန်မဘလို့ဘလို့ပါဝင်မယ်ဘလို့ဘလို့လှုပ်ဆောင်မယ်ဆိုတော့ကျွန်တော်တို့စိတ်ဆန္ဒဖျားကမဟုတ်ဘူးမင်းတတအရင်ပြုတ်ပြင်ဒီပိုင်းနေပြုတ်ပြင်ဒီလိုအတတငါမကြိုက်ဘူးဆိုတော့ဖျားကသူ့လိုချင်တဲ့ပုံစံကိုအရင်သွင်းပြီးမှသုံးတယ်ကျမတို့ကတော့ကိုလိုချင်တဲ့ပုံစံကိုဖြစ်အောင်ဖခါကိုပြောင်းစေချင်တယ်။ကိုရောမရဘူး။ကျွန်တော်ပူဇော်တဲ့ရစ်ကိုပဲလက်ခံ။ဖခါကမဟုတ်ဘူး။ငါခိုင်းတဲ့ຢာကိုလုပ်။အဲ့ဒီနေရာမှာကျမတို့ကောင်းကြီးရတဲ့တလောက်မရဘူး။ဝိညာဉ်ရေးရမှာရတဲ့ရောက်တဲ့တလောက်အနေထားကိုမရောက်တာကမှန်မာနာကြောင့်။ဒီနေ့ခရစ်တော်ကြွလာတဲ့လမ်းကိုဘယ်လိုကြိုးစုံမလဲ။မာနာအကြီးငယ်တွေချရအောင်။ဟာလေလုယာ။ဖြိုရအောင်။ဟာငါတတ်တာတွေမှာနည်းနည်းလေးနဲ့မာနကြီးတဲ့အရာတွေကိုဖြိုရအောင်။ဘုရားသခင်မကြိုက်တဲ့စိတ်နှလုံးဖြစ်တဲ့အဲ့ဒီမာနကိုကျမတို့ကိုကိုကိုပြုတ်ပြင်ရအောင်။အဲ့ဒီမာနဟာဘုရားနဲ့ဝေးစေတယ်။မာနဆိုတဲ့တောင်ကိုဖြိုမှပဲဘုရားသခင်ရဲ့နှလုံးသားနဲ့နီးနိုင်မှာဖြစ်တယ်။ကိုကအရင်ပြုတ်ပြင်မှဘုရားကသုံးပါ။ကျမတို့ကဘုရားသခင်ကိုအရင်ပြုတ်ပြင်စေခြင်းနဲ့ကျမတို့တောင်းတာကိုအရင်ပေးစေခြင်းနဲ့ကိုရောအဲ့ဒါလှုပ်ပေးမှတမိကဘာလှုပ်မှာကိုရောနိုင်ငံတော်အတွက်ဘလို့ပါဝင်မှာဆိုတော့ plan နေနဲ့ဖျားရှင်ရှေ့မှာအမြဲတမ်းလွဲနေကြတယ်ဒီနေ့ဒီမှာရှိတဲ့မိတ်ဆွေဒီနှုတ်ကပတ်တော်ကကျမကိုလည်းသွန်သင်နေတာဖြစ်တယ်ကျမတို့ကိုဖျားကကောင်းချီးပေးမှာကိုရောအတွက်ပါဝင်မယ်ဆိုတာမျိုးမဟုတ်ပဲနဲ့ဖျားသခင်ကသူနဲ့ဆက်ဆံရေးမှန်ကန်တဲ့အခါကျမှတင့်ကိုကောင်းချီးမင်္ဂလာစီစဉ်ရအသက်တာဖြစ်စေမယ်ဟာလေလုယာဟာလေလုယာဒီနေ့မာမာနာကနှိမ်ချတယ်အစေခံတယ်ဆိုတဲ့လူတွေမှလည်းရှိနိုင်တယ်တခါလေအောက်ခြေသိမ်းအလုပ်တွေကိုကျွန်တော်တို့အရန်စူးစမ်းတဲ့အခါမှာငါမပါရင်မပြီးဘူးဆိုတာလည်းမာနာပဲငါမရှိရင်အသင်းတော်မှာထမင်းအောင်စားရမှာမဟုတ်ဘူးဆိုတာလည်းမာမာနာပဲဒီနေ့ငါမရှိရင်နေလို့ဘာမှလုပ်လို့ရမှာမဟုတ်ဘူးဆိုတာလည်းမာမာနာပဲအဲ့ဒီမာနာတွေကိုဖြိုပါတဲ့ဖခင်ကလာဖြိုပေးမှာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ဆုံးဖြတ်ရမယ်ဟာလေလုယာကျမတို့ကိုယ်ရအဲ့ဒီမာနာတွေဟာဘုရားသခင်မနစ်သက်ဘူးဆိုရင်ဖြိုရမယ်။ဘုရားသခင်မကြိုက်တဲ့အဲ့ဒီမာနာတွေကိုကျမတို့ဖြတ်တောက်ရမယ်။တတိယချက်ကောက်တော်လမ်းများကိုဖြောင့်စေပါတဲ့။ကောက်တော်လမ်းများကိုဖြောင့်စေပါ။အတွေးခေါ်မမှန်ရင်ဘုရားနဲ့ဆင်မပြေနိုင်ဘူး။တချို့တွေဆိုတခုခုခိုင်းရမှာအရန်ကြောက်တယ်။ကျမဆိုကျမ worship ဥဆောင်ခဲ့တဲ့အချိန်တော့ဆိုတချို့လူတွေကိုဥဆောင်ခိုင်းမှာအရန်ကြောက်တယ်ဘာလို့လဲပွဲနေမှာသူတို့စိတ်ကောက်မလုတော့ဘူးအဲ့ကြောင့်ကိုကတိုးလို့တလန်ထလောက်ရလို့သူတို့တေချာမာရပြီမဲ့အဲ့နေသူတို့စိတ်ကောက်မှာရမ်းဆိုးရင်ဟာသူစိတ်ကောက်သွားပြီတချို့တွေနော်ကောက်တော်လန်းဆိုတာလေစိတ်နှလုံးသားမမှန်ကန်တဲ့အရာစိတ်နှလုံးသားအတွေးခေါ်ဒီဘက်ရောက်လိုက်ဒီဘက်ရောက်လိုက်နော်ကောက်နေတာဒီလိုလိုမွေးလေးမွေးကောက်ကြောင်နဲ့မရှိဘူးမွေးလေးမွေးကောက်ဆိုတော့ဒီရဟာလူတိုင်းဖြစ်နိုင်တယ်ကျမလည်းဖြစ်နိုင်တယ်ကျမတို့အားလုံးဖြစ်နိုင်တယ်ဘာလို့လဲမာနက်ကလေကျမတို့ကိုအလုလုတဲ့အခါမှာမိုးလင်းတာနဲ့လေမဟုတ်တဲ့အတွေးခေါ်တွေတွေးစီတယ်စာတန်ကကျမတို့ကိုမပြောစီတာအဲ့အတွေးခေါ်ပဲမယုံရင်သင်ထားကြည့်မိုးလင်းတာနဲ့လေပျော်နေတယ်ပထမဒါပေမဲ့အဲ့ချိန်မှာလေအဲ့တယောက်ကငါ့ကိုတခုခုလှုပ်နေသလိုပဲအတွေးလေးတခုဝင်လာတာနဲ့ကျမတို့အပျော်တွေပျောက်သွားတယ်မှတ်လားခုနကတော့အရန်ပျော်နေတယ်အာမိုးလင်းတာနဲ့အာငါတညာအေးအိုးရတယ်ဟာလန်းဆန်းတယ်ခဏနေတခုခုသွားတွေးမိလိုက်တာနဲ့ကျမတို့ပျော်ရွှင်ခြင်းနဲ့အကုန်ပျောက်သွားတယ်။ဒီနေ့ကျမတို့ကိုဝိညာဉ်ရေးရမှာမကြီးထွားအောင်မပျော်ရွှင်အောင်အရွယ်မရောက်အောင်တိုက်ခိုက်တာအတွေးခေါ်ပဲ။ဆိုတော့ကျမတို့ဘာလုပ်ရလဲ။အဲ့ဒီအတွေးခေါ်ကမမှန်တဲ့အခါမှာဖျားနဲ့ဆင်မပြေနိုင်ဘူး။အဲ့တော့ကျမတို့ကမိုးလင်းတာနဲ့ဖျားထံမှာဘာမှမလုပ်ခင်အခုဆိုမိုးလင်းတာနဲ့ Facebook ကြည့်ကြအလေးနော်မိုးလင်းတာနဲ့ Facebook မှာဘာသတင်းတွေများထူးပြီလဲနော်ဘာများ breaking တွေပါတက်လာပြီလဲပေါ့ကျွန်တော်တို့ရှာကြတယ်ကျွန်မလည်းကိုဆင်ကျင်မိတယ်အရန်သိချင်ကြရလေမိုးလင်းတဲ့အချိန်မှာကျွန်တော်တို့ဖျားထမ်းမှာအတက်တောင်မအံ့နံထားရင်အဲ့ဒီအတွေးခေါ်မှာမာနက်ကနေရာယူနိုင်တယ်ဟာအရန်ပင်မန်းစေတယ်မိုးလင်းတာနဲ့အာဖိအားတွေကနင်းထိုင်ဘဲရောက်လာမှမသိနော်ဟိုအဝေးကြီးကပြဿနာလဲကိုကောင်းပေါ်ရောက်လာတာတို့ဖိအားတွေအရန်များလာတယ်ဆိုဒီနေ့အတွေးခေါ်မမှန်တာကဖျားနဲ့အစင်မပြေနိုင်ဘူးအဲ့တော့အတွေးခေါ်မှန်ဖို့ရန်အတွက်လေအမြင်မှန်ဖို့လိုတယ်အမြင်မှန်ဖို့ဟာလေလုယာအဲ့ဒီအတွေးခေါ်တွေမှန်ကန်ဖို့ရန်အတွက်ကျွန်တော်တို့အမြင်မှန်ဖို့လိုတယ်
အဲ့ဒီအမြင်မှန်ဖို့ဆိုတာလေစိတ်နှလုံးသားကောင်းစားဖို့လိုတယ်စိတ်နှလုံးသားမကောင်းစားတဲ့လူကလေအမြင်လည်းမမှန်ဘူးအထွေလည်းမမှန်ဘူးသူ့ဘာသာသူနေနေအောင်မလေအဲ့ဒါငါ့ကိုသူအတင်းတုပ်နေတာလို့ခံစားတယ်သူ့ဘာသာသူအေးဆေးဘာမှမပြောဘဲနဲ့လုံနေအောင်မစိတ်ထဲကနေဒီတယောက်ငါ့ကိုတွေ့လာမကောင်းကြံနေတာအမှန်မှန်တော့သူဟာတော့သူငုတ်တုတ်ထိုင်နေတာကိုယ်စိတ်ထဲမှာကအဲ့လိုဖြစ်နေတာဘာလို့လဲစိတ်နှလုံးသားမကောင်းတဲ့အခါမှာအမြင်မမှန်တော့အကောင်းလို့ရင်တော့အကောင်းလို့မခံစားရ။ဟာဆရာဆရာမကငါ့အတွက်အမုန်းခံပြီးပြောနေတယ်ဆိုတိုင်းတော့မှငါ့ကိုပဲဖျားငါ့ကိုပဲဆုံးမနေတာငါ့ကိုပဲနှိမ်ချင်တာငါ့ကိုပဲထိခိုက်ကြတာငါ့ကိုပဲရန်တွေးကြတာ။အာစတဲ့အတွေးကိုရင်းနဲ့ဖိအားတွေထဲမှာကျင်လည်စေတယ်။ဒီနေ့ကျွန်တော်တို့စိတ်နှလုံးသားကောင်းစားဖို့စံစာထဲမှာပြောထားတယ်ငါသားတည့်ရနှလုံးကိုငါအာပေးလို့ဟာလေလုယာဒီမှာမိုးအေးတာတော့မဟုတ်ပါဘူးအဲကွန်အေးတာအေးအေးနဲ့ဆိုတော့နော်မကွေးဖို့ဆိုတော့ကျမတို့နှလုံးသားကောင်းစားခြင်းဆိုတာလေဟိုဗစက်နဲ့ပဲပြောရုံမဟုတ်ပဲနဲ့ကျမတို့နေ့စဉ်ဖြေရတဲ့စာမေးပွဲကိုနိုင်အောင်ဖြေရတယ်တခါလေလေကိုယ့်ကိုတစ်ချိန်လုံးဒုက္ခပေးတဲ့သူကိုလည်းလေခွင်လွတ်လိုက်တဲ့အခါမှာကိုရှုံးတယ်လို့ဖြစ်ပေမဲ့ဘုရားရှိခိုးမှာကျမတို့နိုင်တယ်။ကိုကိုနာကျင်စေတဲ့လူကိုကိုပြဿနာရှာတဲ့လူတွေကိုကိုကစပြီးတော့စကားသွားပြောရတဲ့အခါမှာအောက်တာဗောကိုလည်းမမအောင်သွားလည်းပြောရသေးတယ်။ဒါပေမဲ့ဘုရားရှိခိုးမှာလေကျမတို့နိုင်တယ်။ဒီနေ့သင်လူရှိခိုးမှာနိုင်ခြင်းရင်ဘုရားရှိခိုးမှာရှုံးတယ်။ဘုရားရှိခိုးမှာအနိုင်ယူတတ်ရင်လူရှိခိုးမှာတော့နည်းနည်းတော့မျက်နှာသာမရဘူး။ဘာလို့လဲကိုကပဲစရတာကိုကပဲစရတာနှလုံးသားကောင်းစားလာတဲ့အခါမှာအမြင်တွေမှန်လာတယ်။အမြင်တွေမှန်လာတဲ့အခါမှာအတွေးခေါ်တွေကမကောက်တော့အတွေးခေါ်တွေကတဖြောင်းတည်းဖြစ်လာတယ်။ဒီနေ့ခဏနေအားကြီးလိုက်ခဏနေ"โอ้အတင်းအောင်ဆရာကအိမ်ထိလာပြီဆွဲခေါ်ရတဲ့အစင်ထိအာရော့သွားလိုက်။အခဏနေ fire ဖြစ်တော့မိုးပေါ်ပြန်တော့မလို့ပြန်ပြစ်လိုက်။ဟာခဏနေပြန်ကြသွားလိုက်။ဒီနေ့ကျွန်တော်တို့ဘုရားသခင်ရှေ့မှာ Christmas မှာနှလုံးသားကုသခြင်းတွေပြန်ခံယူရအောင်Hallelujah ကျမတို့ဒီနှစ်ကျမရဲ့ sweet december ကကျမတို့အရန်ကောင်းတယ်ဘာလို့လဲကျမလည်းငြိမ်ငြိမ်နေရတဲ့ကာလအရန်ရေးကြည့်တယ်လေတစ်ချိန်လုံးအလုတ်ထဲမှာလှုပ်နေလူကပူတထက်ပူဖို့ပဲရှိတော့တယ်နော်ရှိသမျှဝင်တုပ်တွေထဲမှာပီးပြားပြီးတော့ကျမတို့ရဲ့နှလုံးသားကလေကိုကိုတိုင်းမပြုတ်စုပဲနဲ့ဘယ်သူမှလာမကူညီဘူးနေ့တိုင်းဖျားထံမှာပေးရတယ်ကိုရောကျမအရန်ပင်ပန်းနေပြီကိုရောကျမအရန်နာကျင်နေပြီကိုယ်တော့ကျမအထီးမခံတော့ကျမပြောမယ်ကျမတို့လေကျမဟိုတလောကခံစားရတာကျမတို့တက်တာတည်းမှာလေခါတိုင်းထက်ပောက်ကွဲလာတယ်သူများနဲ့နဲ့ပြောရင်တော့မှလေရေချိန်ကအရင်မြင့်နေနော်ဟိုဘာလဲဟိုဘုံဘုံနေကင်ထားသလိုပဲစနက်တန်လာမထိနဲ့ထိရနဲ့ပောက်ဖို့အစင်သင့်အထီးမခံတော့အောင်အရင်ပင်ပန်းနွမ်းနေနေပြီခါတိုင်းသူများလာပြောလဲခံနိုင်နေအခုခံနိုင်ရင်မရှိတော့ဘူးမပြောခင်ကတော့မှစိတ်ထဲကနေငါ့ကိုပြောတော့မယ်ဆိုပြီးတော့အဲထဲမှာနာကျင်နေပြီအဲ့လောက်ထိပင်မနွမ်းနေနေရင်ခဏလေးကျမတို့ဖခင်မျက်မှောက်တော်ထဲမှာအနားယူပါဟာလေလုယာအဲ့ဒီအချိန်မှာဘာအလုံးမှမလုံးနဲ့လှုပ်လေလေပိုဆိုးလေလေပောက်ကွဲလေလေကခဏလေးတရက်လောက်ဖြစ်ဖြစ် off day လေးမှာဘဲမှကျန်တဲ့ကြီးကြီးမားမား heavy တွေမလုပ်ဘဲနဲ့ဖခင်မျက်မှောက်တော်ထဲမှာအကူတချင်းခံယူပါအာမင်ဒီနေ့လေကျမတို့အသက်တာရဲ့ပြုပြင်ခြင်းတွေဟာကျမတို့ကိုယ်တိုင်လှုပ်ဆောင်ရတယ်ကျမပြီးခဲ့တဲ့နှစ်ကကျမအသက်တာထဲမှာအရန်ပင်ပန်းတလို့ဖြစ်တဲ့အခါမှာကျမ10ရက်အစာချောင်ဆူတောင်းတယ်။အဲ့ဒီအချိန်အဲ့တလောမှာအလုပ်တွေမလုပ်ဘူးလွှဲထားတယ်အကုန်လုံးနဲ့အဲ့ဒီ10ရက်မှာတော့ဖခင်မျက်မှောက်တော်ရှာတဲ့အစီအစဉ်လုပ်ပြီးဆူတောင်းအိမ်မှာပဲအချိန်ယူတဲ့အခါမှာပြန်ပြီးတော့လမ်းဆန်းတယ်။ဒီနေ့ကျမတို့လေလူတယောက်လူဟာစိတ်ယုံမဟုတ်ဘူး။တစ်ချိန်လုံးပဲအလုပ်လုပ်လိုက် run လိုက်အဲ့ဒီဟာမျိုးနဲ့ကျမတို့ထွက်ပေါက်ရှာလို့လည်းမရဘူး။စစ်မှန်တဲ့ကုသခြင်းဟာဖခင်စီမှာပဲရှိတယ်။စစ်မှန်တဲ့ကုသခြင်းဟာဖျားတပါးသေးစီမှာပဲရှိတယ်လူတွေနဲ့ယင်ဖွင့်ရင်လည်းခဏပဲပြီးအဲ့ဒီယင်ဖွင့်တာကိုသူတို့ကလည်းပြန်ပြောလိုက်ကောအဲ့မှာအဆုံးမတတ်နိုင်တဲ့ဒေါသတွေပဲကြံတော့တာငါယင်ဖွင့်တာတော့ပြောရတယ်ကြည်စမ်းငါကတော့ယုံလို့ယင်ဖွင့်တာတနာထက်နှစ်နာအဲ့နှစ်နာဟိုကလည်းသူများတွေလည်းရှောက်ပြောလိုက်ကောသွားပြီအဲ့မှာနာကျင်မှုတွေကအဆုံးမတတ်နိုင်တော့ထိုသခင်ဟာတိုင်ပင်ပတ်အံ့ဩဖွယ်တိုင်ပင်ပတ်တကူကြည့်တော့ဖျားသာရဖ
ညီသက်ချင်းရှင်ဟာလေလုယာတိုင်ပင်လို့ရတယ်အမေတိုင်ပင်လို့ရတယ်ရင်ဖွင့်လို့ရတယ်ကျမဆိုလေကျမဟိုကလေးကအကျင့်တစ်ခုရှိတာပေါ့အဲ့အကျင့်တော့အခုလောလောဆယ်တော့ပြန်ပြင်ဖို့တော့စဉ်းစားတယ်ကျမလေစိတ်ထဲမှာခံစားချက်တွေကိုဟိုစာရေးပြီးဖခင်နဲ့တိုင်တက်တယ်ငငယ်လေးတည်းရလေအာကိုရောတမီးကိုဒီနေ့ဘသူကအနိုင်ကျင့်တယ်ကျမလေပြန်ဖတ်တဲ့အခါမှာရှက်တာဝရှက်တယ်ကိုငငယ်တော့ဟို notes တွေပေါ့နော်ပြန်ရှာတွေ့တဲ့အခါမှာဖတ်လိုက်တော့အိုးငငယ်တော့ငါရဲ့စာအုပ်ထဲမှာနာမည်တွေတော်တော်များတာပဲမကျင့်တဲ့လူတွေအများကြီးပဲကိုရောတမီးကိုသူဒီလိုလှုပ်တယ်တမီးကိုသူလှုပ်တယ်ကျမလေစာရေးပြီးတော့တိုင်တာပြားစီမှာရင်ဖွင့်တာပေါ့နော်ဒါဒီကြီးလာတဲ့အချိန်တော့တိတ်မလှုပ်တော့ဘာကျမအမျိုးသားလိုက်ကြည့်လို့စာအုပ်ကိုတိတ်မလှုပ်ရဲတော့ဘူးပြီးတာနဲ့ဖြတ်တော့ကြကိုကတော့ပြေလည်သွားပြီသူကဖတ်ပြီးမှမပြေလည်တာဖြစ်မှာဆိုလို့ပြန်ဖြတ်ရတယ်ပြောချင်တာလေတိုင်ပင်ဘက်တိုင်ပင်လို့ရတယ်ကျမတို့ရဲ့အနာကျင်ဆုံးအပိုင်းတွေကလေလူကိုပြောပြရင်တကွိတကွိမှလေပို့ပြီးရှက်ရတယ်ဖခင်ကပြောတဲ့အခါမှလေဖခင်သခင်ကတကယ်နားလည်ပေးတဲ့အရှင်ဖြစ်တယ်ဟာလေလုယာကျမတို့မထမ်းနိုင်တဲ့ဝင်တွေကိုသူ့ရှေ့မှာချတဲ့အခါမှာအမြဲတမ်းကျမတို့ကိုမေတ္တာနဲ့ပို့ဆောင်တယ်နှစ်သိမ့်ပေးတယ်ဖတ်ထားတယ်ဟာလေလုယာတကိုးကြီးသောဘုရားဖြစ်တယ်အံ့ဩပွေထိုဘုရားဖြစ်တယ်အဲကြောင့်ကျမတို့တတ်တာတွေမှာကောက်နေတဲ့လမ်းတွေအတွေးခေါ်မှာကောက်နေတဲ့အရာတွေနှလုံးသားမှာကောက်နေတဲ့အရာတွေဒီနေ့ဖြောင့်မှုဆုံးဖြတ်ရအောင်ဟာလေလုယာသင်ဆုံးဖြတ်ချက်ပဲနော်တကယ်တော့လေသင်ဆုံးဖြတ်ချက်ပဲကျမတို့ဆုံးဖြတ်ချက်ချလိုက်ပြီဆိုရင်ဖခင်ကအဲ့ဒီပုံမှာကူညီတာဖြစ်တယ်ကျမဘဝမှာလေကျမအယံမုန်းတဲ့လူတယောက်ရှိတယ်ငယ်ဘဝတည်းကလေအဲ့ဒီလူကိုတွေ့ပြီဆိုတွေ့တဲ့နေရာမှာဒုံနဲ့ပြေးရိုက်ခြင်းစိတ်ပေါအောင်မုန်းတယ်အဲ့ဒီလူကိုမုန်းတီးခြင်းကလေနှစ်သုံးနှစ်လောက်ထီကိုလေအိုးငငယ်လေးကလေးကအဲ့ဒီလူတယောက်ကိုအယံမုန်းတယ်အဲ့ဒီမုန်းတီးခြင်းကအထဲမှာလေခါးစွာသောအပင်လိုပဲအယံကိုပင်ပန်းစေတယ်ဘလောက်ပဲပျော်ပျော်အဲ့ဒီလူကိုအဝေးကနေတစ်ချက်ကလေးတွေးလိုက်ရင်တော့မှကျမအပျော်တွေတခုမှမရှိတော့ဘူးဒေါသတွေထွက်လာပြီခဲလုံးပဲလိုက်ရှာပြီးသွားထုရတော့မလို့လို့တုတ်ပဲသွားကောက်ရတော့မလို့လို့အယံပင်ပန်းစေတယ်တရက်မှကျမဆူတောင်းရင်းနေပေါ့နော်ဆူတောင်းနေရင်းနဲ့ဖခင်ကအဲ့ဓာတွေကိုလွတ်ချဖို့စကားပြောတယ်ခွင့်လွတ်ဖို့ကျမဘက်ကဆုံးဖြတ်ချက်ချဖို့လိုတယ်ဆိုတော့အရာကိုနားလည်လာတယ်ကိုဟာနေတော့ကိုခွန်အားနေတော့မတက်နိုင်ဘူးเนาะဒါပေမဲ့ကျမအဲ့နေမှာငါအခြေအနေကဘလောက်ပဲပျော်ပျော်အပျော်တွေပျောက်လောက်အောင်အဲ့ဒီလူကငါဘဝကိုလွှမ်းမိုးလာတာတော့မတန်တော့ဘူးငါရဲ့ရှေ့ရေးတစ်ခုလုံးကအဲ့ဒီလူကိုနာကျင်တာနဲ့ပဲကလေးစားချေဖို့ပဲအသက်ရှင်နေရတယ်ဆိုတာမတန်ဘူးဆိုတဲ့အဖြစ်ကိုကျမနားလေလာတဲ့ခါမှာအဲ့နေမှာတန်ရှင်သောဝိညာဉ်တော်ဖျားရှင်မှာကျမဒူးထောက်ပြီးတော့သမီးခွန့်လွတ်မယ်သမီးသူ့ကိုခွန့်လွတ်မယ်လုံးဝခွန့်လွတ်မယ်ခေါင်းအနေတော့မရဘူးကိုတော့ဒါပေမဲ့ခွင့်လွတ်ဖို့ဆုံးဖြတ်လိုက်တာလုံးဝဆုံးဖြတ်ချက်ချတယ်ဘာလို့လဲမတန်တော့ဘူးလေတစ်ချိန်လုံးနာကျင်နေရတာကိုယ့်ရဲ့တက်လန်းတွေလည်းမတက်တော့ဘူးကိုလောက်ရောက်မဲ့အလုပ်တွေမှာလည်းအာရုံမရဘူးအဲ့ဒီလူကိုတွေ့တာနဲ့အပျော်တွေပျောက်လောက်အောင်ကျမဘဝကိုလူတစ်ယောက်ကလွှမ်းမိုးလို့မရဘူးအဲ့ဒီနာကျင်မှုကိုလေဖျားရှေ့မှာလုံးဝလွတ်ချမယ်ကိုတော့တမိတီနဲ့သူ့ကိုခွင့်လွတ်မယ်လို့ဆုံးဖြတ်တယ်အဲ့ဒီနာကျင်ခြင်းကတမိပေါ်မှာဘယ်တော့မှနေရာမယူပါစေနဲ့ဆုံးဖြတ်ချက်ချလိုက်တဲ့နေ့ကစပြီးဟိုချက်ချင်းတော့ခွင့်လွတ်နိုင်တာမဟုတ်ဘူးနော်တခါလေကျမတို့ကလေနည်းနည်းလေးခွန်အားရတာနဲ့လူရှိမှကျမကလေသူ့ကိုခွင့်လွတ်နိုင်ပြီအဲ့ကြောင့်မှပဲစချီနှောင်ကြတော့တာနှစ်ယောက်သားဟာကျမကလေခွင့်လွတ်လိုက်ပြီလို့မပြောနဲ့ခွင့်လွတ်ခြင်းဆိုတာ process ရှိတယ်ဖြစ်စဉ်ဒီနေ့မှနည်းနည်းလေးဆုံးဖြတ်ချက်ချဖို့အတိတ်ကတနေ့မှနည်းနည်းချင်းနည်းနည်းချင်းနည်းနည်းချင်းနဲ့လေတဖြည်းဖြည်းနဲ့အနာဆိုတာလေချက်ချင်းကြီးပျောက်သွားတာမရှိဘူးကိုစေးမှုတ်တယ်လို့ဒူးပြဲသွားရင်ရှီးဆိုမှုတ်တာနဲ့တခါလေးဖြူသွားတာမျိုးမဟုတ်အမာရွကြံသေးတယ်အတမာတွေတက်လာတယ်ပြီးမှခွာလိုက်ခြောက်လိုက်ခွာလိုက်ခြောက်လိုက်နဲ့ပြောင်သွားတယ်လို့ပဲခွင့်လွတ်ခြင်းဆိုတာအဲ့လောက်ဒီနှစ်ပေါင်းများစွာအထဲမှာလှန်နေနဲ့စိုက်နေတဲ့ဟာကြီးကိုချက်ချင်းပဲခွင့်လွတ်နိုင်တယ်ဆိုတာမှမရှိတာထပ်တူကြတဲ့ပြက်တနာတွေကြုံတဲ့အခါတိုင်းမှာအနာဟောင်းလေးကတော့အရာလေးကပြန်ပေါ်လာတယ်ဟင်ဟိုတော့ငါ့ကိုလှုပ်ထားတာတပုံစံနဲ့ပဲအခုလည်းပြန်လုံနေပြန်ပြီဒီနေ့လေကျမတို့ကဆုံးဖြတ်ချက်ချပြီးတဲ့အခါမှာဖခင်ဝိညာဉ်တော်ကစပြီးကူညီပါဟာလေလုယာကျမတို့လုံရမယ့်အပိုင်းရှိတယ်တစ်ချိန်လုံးဘုရားသခင်စီမှာအတ်တယ်အတ်တယ်ပဲဗဇက်ကပြောရတာမဟုတ်ဘူးကောက်တော်လန်းဆိုတာဖြောင့်ဖို့ကကိုကိုယ်တိုင်ဆုံးဖြတ်ရတာဟာလေလုယာဒီနေ့ခရစ်စမတ်ဟာသင်တို့အထိပ္ပယ်ရှိပါစေဒီရာတွေနဲ့ကြိုးဆူဖို့ဖခင်ကအရန်လိုချင်တာ
အာမင်နောက်ဆုံးတစ်ခုကျမ်းတန်းသောလမ်းများကိုလည်းတုတ်တင်ပြင်ဆင်ရမည်တဲ့လက်ရှိအပြုတ်အမူကျမ်းတန်းတာလက်ရှိလုပ်နေတဲ့အရာတွေထဲမှာဖျားမနှစ်သက်တဲ့အရာဖျားသခင်မကြိုက်တဲ့အရာတွေကိုလုပ်နေတယ်ဆိုရင်တဲ့အဲ့ဒီအရာတွေကိုတုတ်တင်ပြင်ဆင်ပါတဲ့ဆေဘုတို့ပြတ်နေတာအရန်ကြာပြီလားကျမ်းစာပတ်ဆုတောင်းဖို့ကဘယ်နှစ်နှစ်ရှိပြီလဲဖျားနဲ့9မိနစ်တောင်ဆုမတောင်းနိုင်တော့ကဘာ9မိနစ်နဲ့ကဘာပတ်ပြီးသွားတာဘယ်နှစ်နှစ်ရှိပြီလဲဖျားနဲ့ဆက်သွယ်ဖို့တွေပြတ်တောက်နေတာတွေဘယ်နှစ်နှစ်ရှိပြီလဲဘယ်နှစ်ရက်ရှိပြီလဲဖျားမကြိုက်တဲ့အရာတွေကိုလှုပ်တဲ့အရာကကြမ်းတမ်းတော်လမ်းပဲအဲ့ဒီကြမ်းတမ်းတော်လမ်းတွေကိုပြုတ်ပြင်ဖို့ကျမတို့ဆုံးဖြတ်ချက်ချရမယ်ဟာလေလုယာကျမလေခရစ်စမတ်ဆိုလေပျော်လဲပျော်တယ်ကြောက်လဲကြောက်တယ်သာသနာခေါင်းဆောင်ဖြစ်လာတဲ့အခါမှာခရစ်စမတ်တပွဲလုပ်ဖို့ကတော်တော်ကြောက်တယ်ဘာလို့လဲဆိုတော့ခရစ်စမတ်ပွဲတိုင်းကလေလူများလေလေပြဿနာများလို့ဝတ်တကောင်ပေါ်လိုက်တာဝတ်ရှာမစားတဲ့အဖွဲနှစ်ချမ်းကွဲသွားတယ်စားရတဲ့အဖွဲကစိတ်ကောက်အဲ့ဒီခရစ်စမတ်ပွဲနေ့မှာလူတကာလိုက်ချောရတဲ့တင်းဆရာလှုပ်လဲမလှုပ်ချင်ဘူးပွဲကကြီးလေလေစိတ်ကောက်တဲ့လူများလေလေဆိုတအားပင်ပန်းနေပါအဲ့ဒါချမ်းတန်းတော့လန်းဒီနေ့တော့ကျမလေအဲ့ဒါတကယ်ကြုံဘူးတာကျမအသိတော်တော်မှာတရားတော်ဟောတော့လေဟိုဘက်နဲ့ဒီဘက်အလဲမှာအကြီးချားထားကြတာဟိုဘက်မှာလည်းအပြည့်ဒီဘက်မှာလည်းအပြည့်တရားဟောရင်လည်းဟိုဘက်ကဒီဘက်ကိုမကြည့်ဘူးဒီဘက်ကလည်းဟိုဘက်ကိုအဲ့ဒါဘာဖြစ်ကြရလဲခြံမှန်ကိုမေးတော့လေဝက်ရှာမစားလို့စိတ်ခောက်နေကြတာလေနှစ်ပွဲ့ကွဲတယ်နော်ဟိုကျမတို့ချင်းမျိုးသားပေါ့နော်ချင်းလူမျိုးတွေကဒီဝက်ကောင်ညင်းလေဥထဲမှာကျမတို့အစာတွတ်တာလေအဲ့ဒါလောက်ကြတယ်နောက်ပြီးအဲ့လိုကလီစာတွေဆိုတော့အဲ့လိုလေဝက်တွေပါတယ်ပေါ်ကြတဲ့အခါမှာအဲ့ဒါတွေကိုတံမိုးထားပြီးစားတယ်ပေါ့နော်အဲ့လိုအရှင်လက်လက်လေးပေါ်တဲ့အချိန်တွေမှာပဲလက်လက်ဆက်ဆက်စားရတယ်ဆိုပြီးတော့ဝက်ကောင်ညုံးနေတွတ်ပြီးအရန်ပြောတာအဲ့မှာစားရတဲ့ဖွဲနဲ့မစားတဲ့ဖွဲနှစ်ချမ်းကွဲသွားပြီးခရစ်စမတ်နေ့မှာမခေါ်နိုင်တော့ဘူးတရားဟောနားထားတော်မှလေကျမတခွန်းပြောရင်ဒီဘက်ချမ်းနေနင့်ကိုပြောနေတာအဲအဲ့လိုမင်းငေါ့ပြတယ်ဟိုဘက်ကလည်းနင့်ကိုပြောနေတာနှစ်ချမ်းကွဲသွားတာပြောချင်တဲ့အရာကလေကျမတို့နှလုံးသားတွေဟာအတွေးခေါ်တွေဟာကြမ်းတမ်းလို့တဲ့ခါမှလေဘုရားသခင်အလုပ်လုပ်လို့မရအောင်ဒီနေ့ကြမ်းတမ်းတော့လမ်းများကိုတုတ်တင်ပြင်ဆင်มาဆိုတာလက်ရှိလုပ်နေတဲ့အရာတွေထဲမှာဖះမကြိုက်တဲ့အရာဖះမနစ်သက်တဲ့အရာတွေကိုဖုံးကွယ်ပြီးဖះကိုဖားလို့မရဘူးဖះသခင်ကိုကိုးကွယ်ဖို့ကစံချိန်ရှိတယ်တချင်းနဲ့လည်းချော့လို့မရဘူးကျွန်မပြီးခဲ့တဲ့ပတ်ကနှစ်ချိန်ဆက်တိုက်ကိုးကွယ်ခြင်းကြောင့်ဝင်ငှခဲ့တယ် NLCC မှာကျွန်တော်တို့ခါလေးဖះသခင်ကိုလေမဟုတ်တာတွေလှုပ်ထားပြီးတော့ဖះမကြိုက်တာတွေလည်းအိမ်မှာလှုပ်ထားတယ်ကိုကိုကိုလည်းတိတယ်ပြီးတဲ့အခါမှာကျမတို့ကလေဟိုဖះရဲ့လုပ်ငန်းတွေထဲမှာပါဝင်ပြီးတော့ဖះသခင်များကျေနပ်မလားဆိုချော့တက်ကြတယ်တကယ်တော့ဖះသခင်နှစ်သက်တာလေးတင်သူ့ကိုဘလောက်ပေးလှလဲဆိုတာထက်လေးတင့်အသက်တာမှာဖះကိုကြောက်ရွံ့ယိုသေးတဲ့သဘောနဲ့ပြုပြင်တဲ့အရာတွေကိုနှစ်သက်တဲ့ဖះဖြစ်တယ်ဟာလေလုယာကျမတို့ရဲ့အသက်တာလောက်ဂျန်နဲ့ရဖះသခင်မနှစ်သက်ဘူးသူတန်ဖိုးထားတာလူသားသူရွေးနှုတ်ခဲ့တာကြွလာတာကဲတင်ခဲ့တာအသွေးသွင်းခဲ့တာကျမတို့အတွက်ပဲဖြစ်တယ်။ဟာလေလုယာ။ဆိုကျမတို့ကိုပဲတန်ဖိုးထားတဲ့ဖခင်။ကျမတို့နဲ့ဆက်ဆံရေးကိုပဲဂရုစိုက်တဲ့ဖခင်ဖြစ်တယ်။ဒီနေ့အပြုတ်မှုထဲမှာကြမ်းတမ်းနေတဲ့လမ်းတွေ။ဘုရားသခင်မကြိုက်တဲ့စိတ်နှလုံးသားတွေနဲ့ဖခင်မကြိုက်တဲ့အတွက်တာထဲမှာကျင်လည်နေတဲ့အရာတွေ။ပြုပြင်ဖို့ဆုံးဖြတ်ရအောင်။ထိုအရာတွေကိုတုတ်တင်ပြင်ဆင်ပြီးတော့ဘုန်းကြီးတဲ့အရှင်ကိုကျမတို့ရဲ့ခရစ်စမတ်မှာကြိုဆိုရအောင်ခရစ်စမတ်ဆိုတာလေတကယ်ကိုတကပါလုံးတလောကလုံးဝမ်းမြောက်တဲ့အချိန်ဖြစ်တယ်ကျမတို့အတွက်ကယ်တင်တဲ့သခင်ကြွလာတဲ့ကာလဖြစ်တဲ့အခါမှာအင်မတန်မှဝမ်းမြောက်ပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေဖြစ်တယ်အဲ့ဒါကိုကျမတို့ဖခင်ကိုကြိုဆိုတဲ့အရာတွေမှာယုံခြင်းအဖြစ်ခရစ်စမတ်ကိုအတိတ်ပဲမမဲ့စေပါနဲ့မွေးနေ့ရှင်ကိုကျေနပ်အောင်ဂုဏ်ပြုရအောင်Hallelujah Christmas season တွေဟာပွဲလန်းသဘင်တွေအလှပတွေအစားအသောက်တွေလောက်မဟုတ်ဘဲနဲ့ခရစ်တော်ခြေနဲ့ဝမ်းမြောက်တဲ့မွေးနေ့ရှင်ဝမ်းမြောက်စေတဲ့အရာတွေဖြစ်ဖို့ရန်အတွက်ကျမတို့ရဲ့လမ်းကြောင်းတွေကိုပြင်ဆင်ရအောင် Hallelujah Hallelujah ဒီနေ့အတွင်းပိုင်းပြုပြင်ခြင်းเนาะအဲ့ဆိုအားလုံးခြုံပြီးတော့ပြောမယ်ဆိုရင်နံပါတ်၁ကဂျိုင်ဝမ်းနေဖို့ရအောင်တချို့တွေအရင်ပဲစူးစားလုတ်ကင်နေပြီမဲ့ရောက်တင်တဲ့လောက်မရောက်ဘူးဆိုတာကျမတို့ဆူတောင်းတောင်မှာကြုံတယ်လို့ဂျိုင်းအရင်များလို့ဂျိုင်းခွက်တွေအရင်များတဲ့ခါမှာခကြီးကအရင်ကြတယ်အဲ့
ဲ့ဒီဂျိုင်ဝမ်းတွေကိုကျွန်တော်တို့ဖို့ရအောင်ရှိတဲ့နာထက်ကိုကိုကိုတိမ်ငယ်နေတဲ့ဟာကိုမှရှိတဲ့ရဲ့သားနဲ့ဒါမဲ့ဟာငါမလုတ်တတ်ဘူးငါမလုံနိုင်ဘူးငါဘာမှမဟုတ်ဘူးငါဟာတာမန်လူလေးပဲငါ့ကိုဖះမသုံးနိုင်ဘူးဆိုတာဂျိုင်ဝမ်ဒီနေ့ဖះသခင်တင့်ကိုအသုံးပြုနိုင်တယ်အာမင်ဖះသခင်ကအမှုတော်ဆောင်မှသုံးတာမဟုတ်ပါဘူးအခုကျွန်တော်တို့လာမဲ့မြန်မာပြည်ရဲ့နှိုးထမှုမှာလဲအမှုတော်ဆောင်နေထက်လေးမန်းနေပုံများမယ်ထင်တယ်တက်လာလိမ့်မယ်ဖះကိုချစ်ကြောက်ယူတဲ့မိခင်တွေလည်းဈေးသွားရင်ဟော်ပြီးအပြုံကြီးပြောင်းလဲတာလည်းဖြစ်လာနိုင်တယ်ဖခင်နေလက်ဖေးဆိုင်ထိုင်ဟိုးရင်းနဲ့လက်ဖေးဆိုင်တဆိုင်လုံးအော်တိုကောဖြစ်သွားတာလဲပြစ်နိုင်တယ်ပြောလို့မရဘူးဒီနေ့ဖះကိုချစ်ကြောက်ယူသေးတဲ့သူတိုင်းပေါ်မှာဖះသခင်ကအလုံလုံမဲ့ဖះဖြစ်တယ်အဲ့လိုအလုံလုံတာခံယူဖို့တရားဟောတဲ့အချိန်မှာအိမ်ငိုက်အာပြီးရင်ဖះเจ้าလေးကိုပုံမှန်လေးတိုက်ယုံတတ်တာနဲ့မဖြစ်နိုင်ဘူးဒီနေ့ထုံဘုံကြီးသောဖះရှင်တင့်ကိုအသုံးပြုတာခံချင်လားအသုံးပြုတာခံနိုင်လောက်တဲ့အတ္တတာမျိုးဖြစ်ဖို့ပြင်ဆင်ရမယ်ပါမှန်လုံလို့မရဘူးပြင်ဆင်ရတယ်ဟာလေလုယာကျွန်မခလေးတသေးလေးကျွန်မဖေက home cell leader လုပ်တယ်ကျွန်မအမြဲတမ်းသူနဲ့လိုက်သွားတယ်လက်တွဲပြီးသွားတယ်ဘာလို့လဲဆိုတော့ကျွန်မကလေ home cell အရန်ပြောတယ်နှုတ်ပွက်တော့နားထောင်ခြင်းလုံးမဟုတ် home cell ပြီးရင်ပေးတဲ့မုတ်ကျုပ်အရန်ကြိုက်တာခလေးဆိုတော့မစားရတော့လေအဲ့ဒီအိမ်ဆိုရင်ကျွန်မအမြဲတမ်းလိုက်တယ်ကျွန်မကြိုက်တဲ့မုတ်ကျွေးတဲ့အိမ်ဆိုလိုက်တယ်ကျွန်မမကြိုက်တဲ့ဟိုပေးချမ်းတုပ်တွေကျွေးရင်မလိုက်ဘူးငငယ်လေးဆိုတော့နော်အဲ့အိမ်ဆိုလိုက်တယ်အဲ့လိုအမြဲတမ်း home cell တွေလိုက်တယ်တရက်မှာကျမတို့ညမှာသွားတော့လေအဖေခလုတ်တောင်တိုက်တယ်လမ်းတွေကဂျိုင်းနေနဲ့နောက်နှစ်ရက်နေတော့ကျမဈေးသွားတဲ့အခါမှာလေကျမအိမ်မထဲတောင်ရောက်သွားသလိုပဲလမ်းတွေကလေချက်ချင်းကြီးကောင်းသွားပြီးတော့အလယ်မှာပန်းပင်တွေတောင်ပေါက်နေတာပန်းအိုးတွေနဲ့ဟုတ်ကဟုတ်ရဲ့လားဟိုတနေ့ညကပဲခလုတ်တိုက်တာဘယ်လိုလို့နှစ်ရက်အတွင်းမှာအဲ့လောက်လမ်းကြီးကောင်းသွားတာလဲဆိုတော့နောက်မှသိတယ်လူကြီးလာမဲ့လမ်းကြောင်းအတွက်ကိုပန်းအိုးတွေဘာတွေကဘယ်ကပေါ်လာလဲတော့မသိဝေဝေဆဆပဲပန်းရောင်စုံတွေပွေလာနောက်နေ့လည်းပြီးရောပန်းတွေတခုမှမရှိတော့အကုန်ပြန်ယူသွားโอ้တော့อ่ะအဲ့ဒါကျမခလေးဘွားတော့ဖြစ်ခဲ့တယ်ယာဒီနေ့ကျမတို့တာမန်လူကြီးတယောက်တောင်မှဒီမှာလာမယ်ဆိုရင်ကျမတို့ပြင်ဆင်ရသေးတာပဲဘုံကြီးတဲ့ဖခင်အသုံးပြုတဲ့အတ္တတာဖြစ်ဖို့ကတော့အိတ်လိုက်စားလိုက်တော့မရဘူးနော်ဟာအချိန်တန်ဖခင်ကြောင့်လေးသွားမယ်ဟာလေလုယာတခြင်းဆိုမယ်အသင်ငယ်ချင်းတွေနဲ့ fellowship လုပ်မယ်ဒါကရေလိုက်ငါလိုက်ခရိယံဒီနေ့ဖခင်ကကျမတို့ကိုအဲ့လိုပျော်ပျော်ပြက်ပြက်နဲ့နေဖို့ဖန်ဆင်းထားတာမဟုတ်ဘူးကျမတို့ထာဝရဘုရားကြွရတဲ့လမ်းကိုပြင်ရမယ်။ဘုရားအသုံးပြုတာတော့အရန်ခံကျင်တယ်။ဒါပေမဲ့ဆုတောင်း၅မိနစ်တောင်းဖို့တအားခတ်တယ်။ကျားတကယ်အရန်အသုံးပြုတာခံကျင်တယ်။ကျန်းစာဖတ်ဖို့ဆိုမျက်စိကအလိုလိုနေမိတ်သွားတယ်။ဘယ်လိုလုပ်ရမလဲဆရာမ။မစားဘဲနဲ့ဖတ်လို့အရန်စားလို့ရင်လည်းမျက်စိကမဖွင့်နိုင်တတ်ဘူး။ဆိုတော့ကျမတို့တက်တာထဲမှာထာဝရဘုရားကြွလာတဲ့လမ်းကိုပြင်ဆင်ရအောင်။ဘုရားသခင်အသုံးပြုတဲ့သူတွေဖြစ်ဖို့ဘုရားသခင်ကျမတို့ကိုသုံးပါhallelujah ဆိုတော့အဆုံးပိုင်းမှာကျမဝေငှချင်တယ်ကျမအမြဲတမ်းရောက်တဲ့နေရာမှာပြောတဲ့စကားဖြစ်တယ်ကျမတို့ဖျားသခင်ကိုယုံပါတယ်ဆိုတော့ထက်လေဖျားသင့်ကိုယုံဖို့အရေးကြီးတယ်ဖျားသင့်ကိုယုံနိုင်လောက်တဲ့အတ္တတာရှိဖို့အရေးကြီးတယ်ငါသမီးကိုငါခိုင်းချင်ပါတယ်ဒါပေမဲ့ तू ကလူရှိရအောင်စိတ်ကောက်သွားရင်မလုပ်တော့ဘူးဆိုကျမတို့တော်မှလေခဏခဏစိတ်ကောက်တဲ့သူဆိုအလုံးမလုပ်ချင်ဘူး तू ကိုခိုင်းပြီဆိုရင်ခဏနေကိုပဲပြန်ပြန်လှုပ်ရတော့ရမ်းပင်မန်းလို့ပင်မန်းတယ်ဖះကလည်းသူယုံကြည်လောက်တဲ့အတ္တတာမျိုးပြင်ဆင်တဲ့သူကိုရှာတဲ့ဖះဖြစ်တယ်။ဟာလေလုယာ။ဒီနေ့ကောက်နေတဲ့လမ်းနေဖះရှင်မှာချလိုက်ရအောင်။တောင်ကြီးတောင်ငယ်မာနတွေအာဒီနေ့ငါမာနကြီးနေတယ်။ခွင့်လွတ်ပါကိုရော။ဘုံကြီးတဲ့ဖះကိုကြိုးဆိုရအောင်။ချမ်းတန်တော်လမ်းအခုဖះသခင်မကြိုက်တာတိုးတိုးတက်တက်ခိုးလှုပ်ထားတယ်။ဖះသခင်မကြိုက်တဲ့လူတွေငါကျင်လည်မိနေတယ်။ဖះစီလာရအောင်။ဖះကလေလာတဲ့သူတိုင်းကိုအမြဲတမ်းကြိုဆိုတဲ့ဖះဟာလေလုယာသင်စိတ်နှလုံးကျွမဲ့နဲ့ဖះထံပြန်လာတဲ့ခါတိုင်းမှာအမြဲတမ်းထွေးပွေတဲ့ဖះဖြစ်တယ်ဒီနေ့ဖះသခင်ရှေ့မှာရောက်တဲ့တလောက်ခဏလေးနဲ့မရောက်စေတဲ့အရာတွေတော့လက်မြောက်ရအောင်ဒီနေ့ခရစ်စမတ်ကတော့တာမန်မဖြစ်ရဘူးအတိတ်ပဲရှိတဲ့ခရစ်စမတ်ဖြစ်ရမယ်ဖះသခင်ကိုကျေနပ်စေတဲ့ခရစ်စမတ်ဖြစ်ရမယ်ထာဝရဖះကြွတဲ့လမ်းကိုအတ္တတိုင်းမှာပြင်ဆင်ပြီးတော့ဖះဘုံတော်ထင်ရှားစေတဲ့အတ္တတာဖြစ်ဖို့ဆိုတာဒီနေ့မိတ်ဆွေရဲ့ဆုံးဖြတ်ချက်ပဲဖះနဲ့အတူသွားရင်နှစ်အနည်းငယ်အတွင်းသင်အများကြီးရောက်သွားလိမ့်မယ်အားလုံးခဏလေးမတည့်ရရအောင်အားလုံးခဏလေးမတည့်ရရအောင်ဒီနေ့ဘုံကြီးတဲ့ရှင်ဘုရင်ဟာကျမတို့နဲ့အတူရှိနေတယ်ကျမတို့ကိုစကားပြောနေတဲ့ဖះဖြစ်တယ်ဒီနေ့တင့်ရဲ့လိုအပ်ချက်တွေကိုကျမမသိဘူးထို့ဘုရားသခင်သိတယ်။
ကိုရောကျွန်ုပ်စိတ်ထဲမှာကိန်းဝတ်ပါကိုရောဖို့အသင့်ပြင်ဆင်ပြီးနှလုံးသားအသင့်ပြင်ဆင်ရအောင်ကျမတို့ရဲ့အရာတွေအားလုံးဘုရားရှိကိုချလိုက်ရအောင်တန်ရှင်သောဝိညာဉ်တော်ဘုရားကိုရောကျွန်တော်ရောက်တဲ့တလောက်မရောက်ခဲ့ဘူးဒီနေ့မှကျမရဲ့ခြိုက်နေအကုန်လုံးကိုရောဖို့ပေးပါတောင်ကြီးတွေကိုဖြိုပေးပါကျွန်တော်ကောက်နေတယ်အဲ့ဒီလမ်းတွေကိုဖြောင်းပေးပါချမ်းသာတဲ့လမ်းတွေကိုကိုရောပြင်ဆင်ပေးပါသင်ဆက်ကပ်လိုက်တဲ့အခါမှာသင်တက်တာတွေမှာဘုရားဝိညာဉ်တော်အလုတ်လုတ်တာစခံစားရလိမ့်မယ်ခဏလေးလက်မြောက်ရအောင်သရှင်သောဝိညာဉ်တော်ဘုရားရှိမှာကျွန်တော်တို့နှလုံးသားတကားဖွင့်လျက်ခုနတခြင်းလေးပေါ့နော်အဲ့ဒါလေးကိုတီးရင်နဲ့တီးတဲ့အချိန်မှာဒီနေ့ဘုံကြီးတဲ့ဘုရားနဲ့သင်ဆက်သွယ်ပြီးမှပြန်ရအောင်ဖះရှင်မှာကုသခြင်းနဲ့ခံယူပြီးမှကျမတို့ပြန်ရအောင်